အားလုံးပဲမင်္ဂလာပါကျွန်တော်ရဲ့ YouTube channel ကနေနေပြီးတော့အားလုံးကိုပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော်ဒီနေ့မျှဝေသွားခြင်းတဲ့အကြောင်းအရာကတော့ကိုယ့်ရဲ့ဖုန်းထဲကရှိပြီးသားနှုတ်ကို RAM ကိုမှထပ်တိုးလို့ရမယ်နီးကိုပြပြသွားမှာဖြစ်ပါတယ်ကျွန်တော်ရဲ့ YouTube channel ကိုလည်း like and subscribe လုပ်ပေးတော့ဖို့မမေ့ပါနဲ့တချို့တလေကမင်းနေကြတယ်မယ်နှုတ်ကိုရှိပြီးသား RAM ကိုသူတို့ကထပ်ထားပြီးသားအောင်မှဘယ်လိုလုပ်တိုးလို့ရမှာလဲဆိုပြီးတော့မင်းနေကြပါလိမ့်မယ်ရပါတယ်ရလို့လည်းခုနောက်ပိုင်းထွက်တဲ့ဖုန်းတွေမှာဆိုရင်ဥပမာနှုတ်ကိုရှိတဲ့ဖုန်းရဲ့ RAM က 4K ဆိုရင်သူက 4+3 4+5 ဆိုပြီးတော့သူတို့ကထပ်ပေးထားတာဖြစ်ပါတယ်4မှာထပ်ပြီးတော့5တိုးလို့ရတယ်3တိုးလို့ရတယ်ဆိုပြီးတော့သူတို့ကထပ်ပေးထားတာဖြစ်ပါတယ်ဘလို့မလို့ပဲတိုးလို့ရမယ်နီးနည်းကိုပြပြသွားမှာဖြစ်ပါတယ်စတင်လေးကိုဝင်လိုက်ပါမယ်စတင်လေးကိုဝင်ပြီးတော့ကျွန်တော်တို့ကဘေးထဲကိုဝင်ရမှာလဲဆိုတော့ additional စတင်လေးကိုထပ်ပြီးတော့ဝင်ပေးရမှာဖြစ်ပါတယ်အဲ့ထဲကိုမဝင်ခင်ကျွန်တော်ဖုန်းရဲ့ RAM ကိုအရင်ဆုံးပြမှာဖြစ်ပါတယ် about phone တွေကိုဝင်လိုက်ပါမယ်ပြီးတော့နဲ့တမ brand ပေးနာမှာရှိတာလဲဆိုတော့ detail info and space နေရာမှာရှိတာဖြစ်ပါတယ်အဲ့ထဲကိုဝင်လိုက်ပါမယ်ပြီးတော့နဲ့တမကျွန်တော်ရဲ့ RAM က 12GB ရှိပါတယ်အဲ့ဒါအောင်မှထပ်ပြီးတော့တိုးပြမှာဖြစ်ပါတယ်နောက်ကိုပြန်သွားလိုက်ပါမယ်ပြီးတော့နဲ့ခုနကကျွန်တော်ပြောတဲ့အတိုင်းပဲ additional setting တွေကိုဝင်ပေးရပါမယ် additional setting တွေကိုတွားလိုက်ပါမယ် additional setting တွေကိုရောက်တာနဲ့အောက်ကို switch ချပြီးတော့ဒီမှာ memory extension ဆိုတာရှိပါတယ်အဲ့ထဲကိုဝင်လိုက်ပါဒီမှာကျွန်တော်တို့ 3GB တိုးမှလား 5GB တိုးမှလား 7GB တိုးမှလားကိုယ်စိတ်ကြိုက်တိုးလို့ရပါတယ်ဒီမှာကျွန်တော်ကအရန်ကြနေမှာဆိုလို့ 3GB ကိုပဲတိုးပြသွားပါမယ် 3GB တိုးမှလား 5GB တိုးမှလား 7GB တိုးမှလားကိုယ်စိတ်ကြိုက်တိုးလို့ရပါတယ်ဒီထဲမှာကျွန်တော်က 3GB တိုးပြပါမယ် 3GB ကိုထောက်လိုက်ပါမယ်ပြီးတော့ကျွန်တော်တို့က robot ကိုထောက်ပေးရမှာဖြစ်ပါတယ် robot ကိုထောက်လိုက်ပါမယ်ဆိုတော့အပေါ်ဖုန်းထဲကနေပြီးတော့ခုန RAM အမောက်ကိုတွားပြီးတော့ပြန်ကြည့်အောင်ဘောဖုန်းလေးကိုဝင်လိုက်ပါမယ်ပြီးတော့ခုနကနာမည် detail info and space တွေကိုဝင်လိုက်ပါမယ်ဒီမှာ 7+3 ဖြစ်နေပါပြီဆိုတော့ကျွန်တော်တို့အနေနဲ့ထပ်ပြီးတော့လည်းတိုးလို့ရပါသေးတယ်ထပ်ပြီးတိုးခြင်းနဲ့ဆိုရင်တော့ခုနကနာမည်နောက်ကိုပြန်သွားလိုက်ပါ additional setting တွေကိုဝင်ရပါမယ် additional setting တွေကိုဝင်ပြီးတော့ဒီမှာအောက်ဆုံးကို switch ချပြီးတော့ memory extension တွေကိုတွားလိုက်ပါပြီးတော့ဒီမှာကျွန်တော်က 3GB ကိုတိုးထားတာဖြစ်တယ် 5GB တိုးလို့ရတယ် 7GB တိုးလို့ရပါတယ်နောက်တနည်းအနေနဲ့ကိုယ့်ရဲ့ဖုန်းထဲမှာ memory extension ပါမလာဘူးဆိုရင်ဘယ်လိုမျိုးထပ်ပြီးတော့ row ဖောက်ဆက်ရမလို့ပဲတိုးလို့ရမလဲဆိုတော့အကြောင်းပြောပြသွားမှာဖြစ်ပါတယ်ဆိုတော့ Play Store တွေကိုအရင်ဝင်လိုက်ပဲ Play Store တွေကိုဝင်ပြီးတော့ကျွန်တော်တို့ကဘာလို့ပို့လို့လဲဆိုရင် search bar ကနေပြီးတော့ sweat no brook ဆိုပြီးတော့ရိုက်ရှာမှာဖြစ်ပါတယ်ဒါမှအပေါ်ဆုံးကဒီအပြာရောင်လေးနဲ့ chip icon application ကို download ဆွဲရမှာဖြစ်ပါတယ်ဒါလေးကို download ဆွဲလိုက်ပါမယ်download ဆွဲလို့ပြီးသွားပြီဆိုတာနဲ့ Play Store ထဲကနေပြီးတော့ပြန်ထွက်လိုက်ပါမယ်ဆိုတော့ကျွန်တော်ဒီ RAM မတိုးခင်မှာဒီဖုန်းထဲမှာ RAM ဘယ်လောက်ရှိတယ်ဆိုတာကိုအရင်ဆုံးပြမှာဖြစ်ပါတယ်ဆိုတော့ setting လေးကိုဝင်လိုက်ပါမယ် setting လေးကိုဝင်ပြီးတော့အောက်ဆုံးကို switch ချပြီးတော့ about device ထဲကနေပြီးတော့ RAM ကိုကြည့်ရမှာဖြစ်ပါတယ်ဒါမှကျွန်တော်ရဲ့ဖုန်းက RAM 4ပဲရှိတာဖြစ်ပါတယ်အဲ့ဒါမှ RAM ထပ်တိုးပြမှာဖြစ်ပါတယ်ဆိုတော့ setting လေးကနေပြီးတော့ထွက်လိုက်ပါမယ် setting လေးကနေထွက်ပြီးတော့ခုနကကျွန်တော်တို့ download ဆွဲလိုက်တဲ့ application တွေကိုဝင်ရမှာဖြစ်ပါတယ်ဒီမှာ notification ကို allow လုပ်ပေးရမှာဖြစ်တဲ့အတွက်ဒီမှာ allow ကိုထောက်လိုက်ပါမယ်ပြီးတော့ကျွန်တော်တို့ဒီမှာဒီကနေပြီးတော့ RAM တိုးရမှာဖြစ်ပါတယ်ကျွန်တော်တို့ RAM တိုးဖို့အတွက်ကသူကဒီမှာ MB နဲ့ပြပေးထားပါတယ်ဒီမှာကျွန်တော်တို့ RAM တိုးတဲ့ခါကျရင်ဒီ RAM ကိုပြနေပြီးတော့ note ပေးမှလဲဆိုရင်ကျွန်တော်တို့ရဲ့ internet storage ကနေပြီးတော့ note ပေးမှာဖြစ်ပါတယ်ဥပမာကျွန်တော်တို့ internet storage က65ဆိုရင်ဒီထဲကို 1GB တိုးလိုက်တာနဲ့ဒီ internet storage တွေက 1GB ရောသွားမှာဖြစ်ပါတယ်65ဆိုရင်64ဖြစ်သွားမယ်အဲ့လိုမျိုးဖြစ်သွားမှာဖြစ်ပါတယ်
1GB တိုးပြပါမယ်ဆိုတော့1024 MB တိုးရမှာဖြစ်ပါတယ်ဒီမှာဒီမျိုးတိုးရမှာဖြစ်ပါတယ် 1GB တိုးလိုက်ပါမယ်ဆိုတော့ဒီမှာ click switch ကိုထောင်းမှာဖြစ်ပါတယ်ဒီမှာ 1GB တိုးမလားမတိုးဘူးလားသူကမေးပါတယ်အဲ့မှာ yes ကိုထောက်လိုက်ပါမယ်ခဏဆောက်လိုက်ပါရပါပြီ okay ကိုထောက်လိုက်ပါမယ်အားလုံးလည်းအဆင်ပြေကြမယ်လို့မျှော်လင့်ပါတယ်ကျွန်တော်ရဲ့ YouTube channel ကိုလည်း like and subscribe လုပ်ပေးတော့ဖို့မမေ့ပါနဲ့ဦးဗျ